မန်လေးမြို့မဟာအောင်မြေမြို့နယ်မှာဇွန်လ26ရက်နေ့နဲ့28ရက်နေ့အတွင်း level 3အဆင့်မီးလောင်ကျွမ်းမှုနဲ့ level 2အဆင့်မီးလောင်ကျွမ်းမှုနှစ်ခုဖြစ်ပွားခဲ့တယ်လို့သိရှိရပါတယ်။ level 3အဆင့်မီးလောင်ကျွမ်းမှုဟာဇွန်လ26ရက်နေ့ည8:45မိနစ်ခန့်ကမန်လေးမြို့မဟာအောင်မြေမြို့နယ်42လမ်း80 81လမ်းကြားချမ်းမြတာစီမြောက်ရပ်ကွက်အကွာမှ838ရပ်ကွက်ရှိစားတောက်ဆိုင်မှာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တဲ့ဖြစ်စဉ်ပဲဖြစ်ပါတယ်အဲ့ဒီမီးလောင်မှုဖြစ်ပွားနေရာကိုမန်လေးတိုင်းမီသက်ဦးစီးဌာနမှမီသက်ကထွက်ခွာငိမ့်သက်သည့်အဆင့် level 3အဆင့်တမန်ကအုတ်ချုံမှုရင်5စီးမီးငိမ့်သက်ရင်35စီးရေသက်ရင်15စီးလောကပါလလူမှုကူညီရေးရေသက်ရင်2စီးမနီလာရေသက်ရင်2စီးတန်တေမီသက်80အယံမီသက်190လို့နဲ့ငိမ့်သက်ခဲ့ရာည8:59မိနစ်အချိန်မှာမီးကိုထိန်းချုပ်ငိမ့်သက်နိုင်ခဲ့ပါသည်မီးလောင်မှုဖြစ်စဉ်မှာစားသောက်ဆိုင်မှာတပ်ဆင်ထားတဲ့အပေါ်ဒက်အိမ်ခန်းတွင်ရှိ CCTV flat ပြားမှာတပ်ဆင်ထားတဲ့မီးဖြက်ဆက်အပူလွန်ခဲ့ရနေတဲ့အချိန်မီးလောင်ခဲ့ပြီး P20 40ပြင်တောင်ပြင်ကင်းနှစ်ထပ်စားသောက်ဆိုင်တစ်လုံး15 30ပြင်ကင်းသမိုးဝင်းနှဲအဆောင်နှစ်ထပ်တစ်လုံး P20 40သမိုးပြင်ကင်းပြင်ကာနှစ်ထပ်ဖနက်ကိုတောင်တစ်ခုမီးလောင်ဆုံးရှုံးခဲ့ပြီးတေဆုံးမှုနဲ့ထိခိုက်ဒဏ်ရာရှိမှုမရှိကြောင်းလည်းသိရှိရပါသည်မီးလောင်ကျွမ်းမှုနဲ့ပတ်သက်၍သက်ဆိုင်ရာမဟာအောင်မြေမြို့နယ်အမှတ်9ရဲစခန်းမှမီးစတင်လောင်ကျွမ်းသည့်စားသောက်ဆိုင်တာဝန်ခံမန်နေဂျာအားအမှုဖွဲ့ရေးယူထားကြောင်းသိရှိရပါသည်။နောက်ထပ် level 2ဆင့်မီးလောင်ကျွမ်းမှုအားဇွန်လ28ရက်နေ့နံနက်တနားအချိန်ခန့်မှမန်လေးတိုင်းဒေသကြီးမဟာအောင်မြေမြို့နယ်80 82လမ်း40 41လမ်းကြားရှိ9ရောင်တစ်လုံးမီးလောင်မှုဖြစ်ပွားခဲ့ကြောင်းအဆိုပါမီးလောင်မှုကိုမီးသက်ကထွက်ခွာငိမ့်သက်သည့်အဆင့် level 2ဆင့်တမကငိမ့်သက်ခဲ့ပြီးနနက်တနာယူ12မိနစ်ချိန်မှာမီးထိန်းနိုင်ရကြောင်းမြန်မာနိုင်ငံမီးသက်တပ်ဖွဲ့ဌာနချုပ်မှသိရှိရပါတယ်။အဆိုပါကိုရောင်မီးလောင်မှုနဲ့ပတ်သက်ပြီးသက်ဆိုင်ရာမှစုံစမ်းစစ်ဆေးနေရလို့သိရှိရပါတယ်။